အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ကတော့ England Premier League ရဲ့ပွဲစဉ်31ပွဲကြိုအနေနဲ့သုံးသက်ချက်တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဆိုတော့ England Premier League ပွဲစဉ်31မှာဘယ်အသင်းတွေထိပ်တိုက်ဆုံတွေ့ကြမလဲဘလို့အခြေအနေရှိကြမလဲနဲ့နောက်ဆုံးရအကြောင်းအရာတွေကိုတင်ဆက်ပေးမှာလည်းဖြစ်ပါတယ်ဆိုတော့ဒီဘက် Premier League ရဲ့ပွဲစဉ်31ဂျားပွဲတွေကိုကြည့်ရမယ်ဆိုရင်တော့အင်္ဂါဘရူးနဲ့ဂျာသာပရိနေ့တွေမှာ3ရက်ကြာရှင်ပြိုင်ကစားဖို့ရှိပါတယ်ဘရူးနေ့မှာတော့ Premier League ကပွဲကောင်းတွေများစွာကန်ဖို့ရှိပါတယ် Manchester United နဲ့ Sheffield United Newcastle နဲ့ Aston Villa Norwich City နဲ့ Everton Wolverhampton နဲ့ Bournemouth တို့ရဲ့ပွဲအပြင် Liverpool နဲ့ Crystal Palace တို့ရဲ့ပွဲစဉ်တွေလည်းရှိပါတယ်ဆိုတော့ဘရူးနေ့ကပွဲကောင်းတွေကိုကြည့်ရမယ်ဆိုရင်တော့ United က Sheffield United ကိုသူတို့ရဲ့အိမ်ကွင်းမှာကန်ရမှာပါအဲ့ပွဲကိုတော့မြန်မာစံတော်ချိန်ည7:00နာရီခွဲမှာကန်မှာဖြစ်ပါတယ် Tottenham Hotspur နဲ့ပွဲမှာအမှတ်လျော့သွားတဲ့ United အတွက်အိမ်ကွင်းမှာတော့နောက်ထပ်အမှတ်မလျော့ဖို့ကစားရမယ့်ပွဲပါ Sheffield United ကလည်းပြန်ကစားတဲ့ Premier League နှစ်ပွဲစလုံးမှာတပွဲတည်တပွဲရှုံးထားပြီးဥရောပပြိုင်ပွဲဝင်ခွင့်ရဖို့အတွက်နောက်ထပ်အမှားခံလို့မရတဲ့အနေအထားမျိုးရှိနေတာပါဒီနေ့သင်းကတော့ဒီဘက်နှစ်မှာ Premier League ပွဲစဉ်တွေစုံတွေ့ခြင်းမရှိပဲပထမအကြော်တုန်းကတော့3ဂိုးစီတေချထားတာပါလက်ရှိခြေစွမ်းရတော့ Bruno Fernandes အပါဝင်ဖော့ပေါ့ပါပြန်လာနေတဲ့ Manchester United ကို Sheffield United ရှင်နိုင်ဖို့ကခက်ခဲလွန်းပါတယ်Sheffield ဟာကူးဆက်ယောဂါတွေမတိုင်မီမှာခြေစွမ်းပိုင်းကအကောင်းဆုံးကစားနိုင်ခဲ့ပြီးရှုံးပွဲမရှိကစားနိုင်ခဲ့ပေမဲ့ပြန်ကစားတဲ့အချိန်မှာတော့ခြေစွမ်းပျောက်ဆုံးနေတာလည်းဖြစ်ပါတယ် Manchester United ကတော့ Tottenham Hotspur နဲ့ကစားခဲ့တဲ့ပွဲမှာသူတို့ရဲ့ကစားပုံကောင်းမှုတွေကိုတွေ့မြင်ခဲ့ရသလိုအသင်းရဲ့ကွင်းလယ်ပိုင်းမှာလည်းတည်တသာအားကောင်းလာပြီဖြစ်လို့ဒီပွဲကအိမ်ကွင်းမှာကစားရမယ့် United အတွက်အနိုင်ရဖို့ခွင့်ရများတဲ့ပွဲမျိုးလည်းဖြစ်ပါတယ်ဘရူးနေ့ညမှာပဲ Newcastle နဲ့ Aston Villa Norwich City နဲ့ Everton Wolverhampton နဲ့ Bournemouth တို့ရဲ့ပွဲစဉ်တွေရှိပါတယ် Newcastle ကတော့ဟိုတနေ့က Sheffield United ကိုဂိုးပြတ်နိုင်ထားသလို Aston Villa ကိုနိုင်ပွဲထက်ရခဲ့ရင်တော့သူတို့အနေနဲ့ဒီနေ့ရာသီ Premier League မှာဆက်ရှိနိုင်မဲ့အနေထားပါ Norwich City ကလည်းအိမ်ကွင်းမှာ Everton ကိုကစားရမှာဖြစ်ပြီးဒီပွဲက Norwich အတွက် Premier League မှာဆက်ရှိဖို့မရှိဖို့အတွက်အရန်ကိုရေးပါတဲ့ပွဲလည်းဖြစ်ပါတယ် Wolverhampton ကတော့အဝေးကွင်းမှာ West Ham ကိုနိုင်ထားပြီးလို့အိမ်ကွင်းမှာအခြေအနေကောင်းနိုင်ပြီးPremier League ဝင်ခွင့်နေရာကိုမျှော်လင့်နိုင်စွမ်းရှိတာပါလက်ရှိမှာတော့ Wolverhampton ဟာပွဲစဉ်30ပြီးမှ46မိနစ် Manchester United နဲ့ရမှတ်တူရထားလို့ဒီပွဲကသူတို့အနိုင်ရခဲ့ရင်သူတို့အတွက်လည်း Champions League ဝင်ခွင့်ကိုမျှော်လင့်ချက်ရှိနေသေးတာလည်းဖြစ်ပါတယ်ဘရူးနေ့ရဲ့နောက်ဆုံးပွဲစဉ်ကတော့ဇယားထိပ်ကလီဗာပူးက Crystal Palace နဲ့ကစားရမယ့်ပွဲပါဒီပွဲကိုတော့မြန်မာစံတော်ချိန်နနက်1:45ကြာသပတေးနေ့မနက်ပိုင်းမှာကန်မှာဖြစ်ပြီးအင်္ဂလန်နိုင်ငံမှာတော့ည8:15မှာကန်မှာလည်းဖြစ်ပါတယ်လီဗာပူးက Anfield ကွင်းမှာကန်ရမှာဖြစ်ပြီးကစားရခတ်တဲ့ Crystal Palace နဲ့ရင်ဆိုင်ရမှာပါEverton နဲ့ကစားခဲ့တဲ့ Merseyside Derby ပွဲမှာလီဗာပူးရဲ့အကောင်းဆုံးပုံစံမျိုးကိုမတွေ့ရတာကြောင့်ဒီပွဲမှာ Crystal Palace ကိုအတိုင်းအတာတစ်ခုထိခက်ခဲကစားရနိုင်တာပါသူသဖြင့်ဘယ်နောက်ခံလူ Andy Robertson နဲ့တောင်မန်က Mohamed Salah တို့လိုကစားမောင်းတွေမပါရင်လီဗာပူးဘက်ကရုန်းကန်သွားရနိုင်တာပါခြေစွမ်းရတော့လီဗာပူးကို Crystal Palace မရှင်နိုင်လို့လီဗာပူးကဒီနေ့ရာသီအိမ်ကွင်း15ပွဲလုံးကိုနိုင်ပွဲရထားတဲ့အသင်းလည်းဖြစ်ပါတယ် Crystal Palace ကတော့နောက်ပိုင်းဇက်တိုက်ရလက်တွေကောင်းလာပြီးနိုင်ပွဲဆက်နေတဲ့ခြေစွမ်းမျိုးနဲ့ Premier League မှာအဆင့်10ထိဝင်နေတဲ့အသင်းလည်းဖြစ်ပါတယ်ဒီပွဲကအိမ်ရှင်လီဗာပူးဖြစ်လို့လီဗာပူးကိုပဲလေရှင်နိုင်ဖို့မရှိပေမဲ့ Wilfried Zaha အပါဝင် Palace ကအသင်းကြီးတွေကိုဒုက္ခပေးလေးရှိတဲ့အစဉ်လာကြောင့် Jurgen Klopp ရဲ့အသင်းတွေနဲ့ short တွက်လို့မရတဲ့အနေထားပါဒီပွဲကတော့အိမ်ရှင်လီဗာပူးအသာရမဲ့ပွဲမျိုးဖြစ်ပေမဲ့ Palace ကို short တွက်လို့မရပဲခက်ခဲကစားသွားရနိုင်တဲ့ပွဲမျိုးလည်းဖြစ်ပါတယ်ကြာလာပရိနေ့မှာတော့ပွဲကောင်းတွေအများကြီးကန်ဖို့ရှိပါတယ်ဘန်လီနဲ့ Watford Southampton နဲ့ Arsenal Chelsea နဲ့ Manchester City တို့ရဲ့ပွဲတွေကန်ကြမှာပါကြာပရိနေ့မှာကန်မဲ့3ပွဲကိုကြည့်ရမယ်ဆိုရင်တော့ဘန်လီနဲ့ Watford တို့ရဲ့ပွဲကတန်းစင်းစုံတဲ့က Watford အတွက်အရေးပါတဲ့ပွဲဖြစ်ပြီးအဲ့ဒီပွဲကမြန်မာစံတော်ချိန်ည7:00နာရီခွဲမှာကန်မှာပါသူတို့နဲ့တစ်ချိန်တည်းမှာပဲကန်မဲ့နောက်ထပ်တစ်ပွဲက Southampton နဲ့ Arsenal ပွဲပဲဖြစ်ပါတယ် Southampton ကတော့ပြန်စားတဲ့ Premier League ပွဲမှာနိုင်ပွဲရထားပြီး Arsenal ကတော့ပြန်စားတဲ့နှစ်ပွဲစလုံးကိုရှုံးထားပြီးစိုးဝါတဲ့အခြေအနေတွေနဲ့ရင်ဆိုင်နေရတာပါအဓိကဂိုးသမားဘန်လန်တော့တနစ်ကျော်လောက်ထိအနားယူရဖို့ရှိသလိုနောက်ခံလူ Pablo Mari ကလည်း4လထိလွဲချော်မှာဖြစ်လို့ Arsenal အတွက်အများစွာထိခိုက်နစ်နာနေရတဲ့အနေထားပါကွင်းလေက Granit Xhaka ကလည်းပါဖို့မသေးကြသေးတာကြောင့်ဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေရသလိုရှုံးပွဲဆက်နေတဲ့ Mikel Arteta အတွက်ခက်ခဲမဲ့ပွဲမျိုးလည်းဖြစ်ပါတယ် Arsenal နဲ့ Southampton တို့ကတော့ဒီဘက်နောက်ပိုင်းနှစ်တွေကိုကြည့်ရင် Arsenal ဟာဒီနေ့ရာသီအိမ်ကွင်းမှာ Southampton ကို2ဂိုးစီတေချပြီးအိမ်ကွင်းမှာတော့ရှုံးပွဲမရှိကစားပေမဲ့ Southampton ရဲ့ကွင်းမှာတော့နောက်ပိုင်းပွဲတွေမှာရုန်းကန်နေရတာပါပြီးခဲ့တဲ့နှစ်ကလက်ရှိ Southampton ရဲ့နီးပြလက်ထက်မှာ Arsenal က3ဂိုး2ဂိုးနဲ့ရှုံးထားသလို2018-19ရာသီတုန်းကလည်း2ဂိုးစီတေချခဲ့
ခဲ့ဘူးတာပါအာဆနယ်ဟာ2019-18ရာသီမှာတော့ဆောက်အမ်တန်ကိုအဝေးကွင်းမှာ2ဂိုးပြတ်နဲ့နိုင်ပြီးနောက်ပိုင်းနောက်ဆုံး2ရာသီဆက်တိုက်တပွဲသေးတပွဲရှုံးရလက်တွေ့ထားတာပါလက်ရှိခြေစွမ်းရဆောက်အမ်တန်ဟာကစားရခတ်တဲ့အသင်းဖြစ်လို့တိုက်စစ်မှုဒန်နီအင်းကလည်းခြေစွမ်းပြနေပြီးပရီးမီးယားလိမှာ16ဂိုးသွင်းထားတာလည်းဖြစ်ပါတယ်ဒီပွဲကမြန်မာစံတော်ချိန်ည7:00နာရီခွဲမှာကံမှာဖြစ်ပြီးမီခဲအာတတာအတွက်ခက်ခက်ခဲခဲကစားရမယ့်ပွဲမျိုးလည်းဖြစ်ပါတယ်ဒီတစ်ပတ်အတွင်းဂျာရက်မှာကစားမဲ့ပွဲစဉ်တွေတဲ့အကောင်းဆုံးပွဲကချယ်ဆီနဲ့မန်စီးတီးတို့ရဲ့ပွဲလည်းဖြစ်ပါတယ်။ကြာသပတေးနေ့ည8:15မှာကံမှာဖြစ်ပြီးမြန်မာစံတော်ချိန်နဲ့တော့တောက်ကြနေ့နနက်9:45မှာကံမှာပါချယ်ဆီနေနဲ့ပြီးတဲ့ပွဲစဉ်တုန်းကဗီလာကိုနိုင်ခဲ့လို့ချန်ပီယံလိဝင်ခွင့်နေရာအတွက်အခွင့်အရေးကောင်းသွားသလိုအဆင့်5ကမန်ချက်စတာယူနိုက်တက်နဲ့အဆင့်6ကဝူဗာဟန်တန်တို့ကို9မှတ်ထိဖြတ်ထားနိုင်တာပါ။တစ်ဖက်ကမန်စီးတီးကလည်းအကောင်းဆုံးပုံစံနဲ့ခြေစွမ်းပြကစားနိုင်တဲ့အသင်းဖြစ်လို့ချယ်ဆီအတွက်ခက်ခဲတဲ့ပွဲမျိုးလည်းဖြစ်ပါတယ်ချယ်ဆီကတော့မန်စီးတီးကိုသူတို့ရဲ့အိမ်ကွင်းမှာကစားခဲ့တဲ့ပွဲစဉ်တွေကိုကြည့်ရင်ပြီးခဲ့တဲ့ရာသီမှာ2ဂိုးမရှိနဲ့နိုင်ပြီး2019-18ရာသီမှာတော့2ဂိုးမရှိနဲ့ရှုံးနေထားဘူးတာပါနောက်ပိုင်းဆုံတွေ့ခဲ့တဲ့ပရီးမီးယားလိ6ပွဲကိုကြည့်ရင်တော့စီးတီးက9ပွဲထိနိုင်ထားပြီးချယ်ဆီက1ပွဲပဲနိုင်ထားတာပါအဲ့ဒါကတော့ပြီးခဲ့တဲ့ရာသီမှာ2ဂိုးပြတ်နဲ့နိုင်ခဲ့တာလည်းဖြစ်ပါတယ်လက်ရှိနေထားရချယ်ဆီဟာကွင်းလယ်ပိုင်းမှာအန်ဂိုလိုခန်တေးကိုကစားခဲ့ပြီးနောက်ကစားပုံပိုကောင်းလာပေမဲ့မန်ချက်စတာစီးတီးကလည်းလူဆုံပေါဝင်နိုင်တာဖြစ်လို့ဒီပွဲကအကျိတ်နဲ့ရှိမဲ့ပွဲမျိုးပါဒီပွဲကတော့မြန်မာစံတော်ချိန်နနက်9:45မှာကံမှာဖြစ်ပြီးချယ်ဆီအတွက်တော့ချန်ပီယံလိဝင်ခွင့်အတွက်အရန်ကိုအရေးပါတဲ့ပွဲစဉ်လည်းဖြစ်ပါတယ်ချယ်ဆီဟာသူတို့ရဲ့နောက်ဆုံး၄ပွဲဆက်ရှုံးပွဲမရှိကစားထားပြီးကစားပုံကောင်းနေသလိုမန်ချက်စတာစီးတီးကလည်းခြေစွမ်းပြနေတဲ့အသင်းဖြစ်လို့ခံမှန်းရခတ်တဲ့ပွဲမျိုးလည်းဖြစ်ပါတယ်အကျိတ်နဲ့ရှိတဲ့ပွဲမျိုးဖြစ်လို့လမ်ဘတ်နဲ့ဖက်ကွာဒီယိုလာတို့အားပြိုင်ပွဲမှာဘယ်သူကအနိုင်ရသွားမလဲကစိတ်ဝင်စားစရာစောင့်ကြည့်ရမယ့်ပွဲစဉ်လည်းဖြစ်ပါတယ်အင်္ဂလန်ပရီးမီးယားလိရဲ့ပွဲစဉ်30အပြီးမှာတော့လီဗာပူးကဇယားထိပ်မှာ83မှတ်နဲ့အမှတ်ဖြတ်ပြီးဆက်ပြီးဦးဆောင်နေတာပါလီဗာပူးအတွက်တော့ပရီးမီးယားလိပွဲစဉ်30မှာရမှတ်83မှတ်ထိရထားတာပါတည်ကြခဲ့တဲ့လက်စတာစီးတီးကတော့အဆင့်3မှာရမှတ်54မှတ်ရှိပြီးအဆင့်4နေရာကချယ်ဆီကနိုင်ပွဲရမှတ်ကြောင့်လက်စတာတဲ့3မှတ်အကွာ51နေရာမှာရှိနေတာပါအဆင့်5နေရာမှာမန်ချက်စတာယူနိုက်တက်အဆင့်6နေရာမှာဝူဗာဟန်တန်တို့က46မှတ်စီရှိနေကြပြီးရှက်ဖီးယူနိုက်တက်က44မှတ်နဲ့အဆင့်9နေရာမှာရပ်တည်နေပြီးအာဆနယ်အသင်းကတော့ရမှတ်40နဲ့အဆင့်10နေရာမှာရပ်တည်နေတာလည်းဖြစ်ပါတယ်အင်္ဂလန်ပရီးမီးယားလိရဲ့ပွဲစဉ်30အပြီးမှာတော့လက်စတာစီးတီးရဲ့ဂျေမီဗာဒီကထိပ်ဆုံးကနေဦးဆောင်နေပြီးဂိုးအများဆုံးသွင်းထားသူလည်းဖြစ်ပါတယ်ဒါတွေကတော့ဒီတစ်ပတ်တင်းကပရီးမီးယားလိပွဲစဉ်31ကစိတ်ဝင်စားစရာပွဲစဉ်တွေအကြောင်းနဲ့ဒီပွဲစဉ်တွေရဲ့အပေါ်ကိုသုံးသပ်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုရင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါဗျ